မင်္ဂလာပါသားတို့သမီးတို့ရေမမေကဘာကနေပြန်လဲကြိုဆိုပါရယ်ဒီကနေ့မမေပြောပြပေးမှာကတော့ပျော်ပျော်ရွှင်ရွှင်ကစားနိုင်မှုအသီးအနှံတွေစားကြစို့ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ် Once upon a time, there was a little girl named Lily. တခါတော့ကလီလီလို့ခေါ်တဲ့ကောင်မလေးတစ်ယောက်ရှိတဲ့ Lily loved eating fast food, chocolate, candy, donuts, and chips. လီလီကချောကလက်တွေတကြားလုံးတွေဒိုနတ်တွေအာလူးကြော်နဲ့အလွယ်စားလို့ရတဲ့အစားအစာတွေကိုကြိုက်တဲ့ Lily's mom always told her that they weren't good for her. သူ့မမေကတော့အဲ့ဒါတွေစားတာမကောင်းဘူးလို့အမြဲတမ်းပြောတယ် But Lily thought they were delicious. ဒါပေမဲ့အဲ့ဒီစားစရာတွေကတိတ်ကိုအရသာရှိတာပဲလို့လီလီကထင်တဲ့ One day, Lily was playing with her friends at the park when she started feeling tired and dizzy. တနေ့မှာလီလီကသူ့တငယ်ချင်းတွေနဲ့ပန်းခြံထဲမှာကစားနေတော့မောပြီးခေါင်းမူလာတဲ့ She had eaten too many sweets that day and didn't have enough energy to play anymore. သူကအဲ့ဒီနေ့မှာအချိုတွေအများကြီးစားလာခဲ့တာတဲ့အဲ့ဒါကြောင့်ပင်ပန်းပြီးထပ်ကစားဖို့ကိုအားမရှိဘူးဖြစ်နေတာပေါ့ Her friends noticed that something was wrong and asked her what was going on. သူ့တငယ်ချင်းတွေကလီလီတခုခုတော့ဖြစ်နေပြီဆိုတာသတိထားမိပြီးဘလို့ဖြစ်တာလဲလို့မေးကြတာပေါ့ကွယ် Hey Lily, are you okay? You look tired. Hey Lily, နင်အဆင်ပြေရဲ့လားညွန့်ကြည့်ရတာမောနေတယ်လို့ပဲ Lily explained that she had been eating a lot of junk food lately and wasn't feeling very good. လီလီလည်းစောစောကသူ့မုန့်တွေအများကြီးစားမိတဲ့အကြောင်းနဲ့နေရတာအဆင်မပြေတဲ့အကြောင်းပြောပြတာပေါ့ Yeah, I ate too much candy and chocolate today. I'm feeling dizzy. ဟုတ်တယ်ဟာငါဒီနေ့တကြားလုံးနဲ့ချောကလက်တွေအများကြီးစားထားမိတာခေါင်းမူလိုက်တာဟာ Her friends were worried and asked her why she didn't eat healthy foods like fruits and vegetables. သူ့တငယ်ချင်းတွေကစိတ်ပူကြတယ်ပြီးတော့အသီးရွက်တွေလိုမျိုးကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေကိုဘာလို့မစားတာလဲလို့မေးကြတာပေါ့ Oh no, that's not good. Maybe you should try eating healthier foods like fruits and vegetables. ဒုက္ခပါပဲကျန်းမာရေးအတွက်ကောင်းတဲ့အသီးရွက်တွေကိုစားပါလားဟဲ့ Lily didn't really know why. She had always thought that healthy food was boring and tasted bad. လီလီကဘာကြောင့်မှမသိပါဘူးသူ့စိတ်ထဲမှာကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေကိုစားရတာညှင်းငွေစရာကောင်းပြီးအရသာမရှိဘူးလို့အမြဲတမ်းတွေးနေခဲ့တာတဲ့ But those foods are boring and don't taste as good as candy and donuts. အဲ့ဒါတွေကတခြားလုံးတွေဒိုနတ်တွေလိုအရသာမှမရှိတာဟာ But her friends started telling her all about the benefits of healthy food. ဒါပေမဲ့သူ့ရဲ့တငယ်ချင်းတွေကကျန်းမာရေးနဲ့ညီညွတ်တဲ့အစားအသောက်တွေရဲ့ကောင်းကျိုးတွေကိုရှင်းပြတယ်တဲ့ Did you know that fruits and vegetables have vitamins and minerals that help you stay healthy and strong? Said Daisy. နင်သိလားအသီးရွက်တွေမှာဗိုက်တာမင်နဲ့သတ္တုဓာတ်တွေပါတယ်ဟာအဲ့ဒါတွေကနင့်ကျန်းမာရေးကိုအထောက်အကူပြုမှာလေအဲ့ဒီလိုဒေစီကပြောတဲ့ Yeah, and they give you energy to play and have fun. Bobo chimed in. ဘိုဘိုကလည်းထောက်ခံတယ်ဟုတ်တယ်ဟာအားလည်းရှိမယ်ကစားရတာလည်းပျော်စရာကောင်းတယ် Really? I didn't know that. တကယ်ငါအဲ့လိုမှမသိခဲ့ဘူး Yeah, and they taste really good if you give them a chance. Why don't you try eating some with us next time? Said Emily. Emily ကပါဝင်ပြောတယ်တကယ်ပါဆိုနင်အရင်ဆုံးစားကြည့်ရင်နဲ့အရသာရှိတာကိုနင်သိလာလိမ့်မယ်နောက်ဆိုငါတို့နဲ့အတူတူစားကြည့်ကြတာပေါ့ Okay, maybe I will.
Thanks, guys. အေးပါငါစားကြည့်ပါမယ်ကျေးဇူးပါပဲတငယ်ချင်းတို့ရဲ့ Lily started to think about she should try eating healthy food as her friends say. သူတငယ်ချင်းတွေပြောသလိုကျန်းမာရေးနဲ့ညီညွတ်တဲ့အစားအသောက်တွေကိုစမ်းပြီးစားကြည့်တဲ့နယ်လို့လီလီကတွေးခဲ့တယ်တဲ့ So, she asked her mom if they could go to the grocery store and buy some fruits and vegetables. အဲ့ဒါကြောင့်သူ့အမေကိုဈေးသွားဝယ်ရင်ဟင်းသီးဟင်းရွက်နဲ့အသီးအနှံတွေကိုဝယ်လာခဲ့ဖို့မှာတဲ့ At first, it was hard for Lily to get used to the taste of healthy food. ပထမတော့လီလီကကျန်းမာရေးကောင်းစေတဲ့အစားအစာတွေကိုစားရတာအရသာမတွေ့ဘူးပေါ့ But after a few tries, she started to enjoy them. ဒါပေမဲ့နည်းနည်းပိုပြီးစူးစမ်းပြီးစားကြည့်တဲ့အခါမှာသူစပြီးအရသာတွေ့လာတယ် She felt more energetic and was able to play with her friends for longer periods of time. သူပိုပြီးအားရပြည့်နေတယ်လို့ခံစားရပြီးတငယ်ချင်းတွေနဲ့လည်းအကြာကြီးကစားနိုင်လာတယ် She even started to notice that her skin was looking better and her hair was shinier. သူ့အသားအရည်လည်းဆိုပြေလာပြီးသပင်တွေကလည်းပိုပြီးတောက်ပြောင်လာတဲ့ Lily realized that her friends were right. လီလီကသူ့တငယ်ချင်းတွေပြောတာမှန်နေမှန်လက်ခံလာတော့တာပေါ့ Eating healthy food was important for her body and mind. ကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေကိုစားတာကသူ့ရဲ့ခန္ဓာကိုယ်အတွက်ရောစိတ်ရှင်လန်းမှုအတွက်ရောအရေးပါတယ်ဆိုတာကိုပေါ့ From that day on, Lily made a promise to herself to always choose healthy foods whenever possible. အဲ့ဒီနေ့ကစပြီးလီလီကတက်နိုင်သမျှကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေပဲအမြဲတမ်းရွေးပြီးစားတော့မယ်လို့တန်တိတ်ထန်ချလိုက်တယ်တဲ့ And she felt happy and proud of herself for making that choice. အဲ့ဒီလိုဆုံးဖြတ်နိုင်ခဲ့တာကိုလည်းသူ့ကိုယ်သူဂုဏ်ယူပြီးပြောနေခဲ့တဲ့ကွယ်သားတို့သမီးတို့ဤပုံမြင်လေးကတော့ဒီလောက်ပါပဲဒီပုံမြင်လေးကိုနားထောင်ပြီးကျန်းမာရေးနဲ့မညီညွတ်တဲ့အစားအစာတွေကိုစားရင်နေမကောင်းဖြစ်တတ်တာမို့မစားသင့်တဲ့အကြောင်းရယ်ဟင်းသီးဟင်းရွက်နဲ့အသီးအနှံတွေကဗိုက်တာမင်နဲ့သတ္တုဓာတ်တွေကြွယ်ကြွယ်ဝဝပါလို့အမြဲတမ်းရွေးချယ်ပြီးစားသင့်တဲ့အကြောင်းရယ်အဲ့ဒါတွေကိုသိသွားကြပြီနော်အဲ့ဒီတော့သားတို့သမီးတို့လည်းမတည့်တာတွေမစားပဲကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေကိုရွေးချယ်ပြီးစားကြရမယ်နော်ဒါမှကျန်းမာပျော်ရွှင်ပြီးပညာတော်တဲ့ကလေးလေးတွေဖြစ်လာကြမှာပေါ့နောက်ပုံမြင်လေးတွေမှာလည်းသားတို့သမီးတို့အတွက်တည်တင်တာလေးတွေကိုမေမေကပြောပြပေးမှာမို့မေမေကဘာကိုလာခဲ့ဖို့မမေ့ကြနဲ့နော်